အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျခொနေရသာသမီအားလုံးမင်္ဂလာပါဆရာကတော့ဘီလင်းယရိယာဆရာထူးမြောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြသွားမယ့်ယရိယာလေးရပါတော့ငွေဝင်ချမ်းစီတဲ့ရေကန်နီးရေတောင်နီးဆိုတဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာလေးကအစွမ်းထက်ယရိယာလေးဖြစ်ပါတယ်အထူးယရိယာလေးဖြစ်ပါတယ်အဲ့တော့တည်တည်ချာချာလေးလိုက်လုပ်ကြပါဒီရရပြုလုပ်ပြီဆိုတာနဲ့ငွေဝင်ကျန်းလာလိမ့်မယ်ငွေကြေးအခက်ခဲတွေရှိရင်လည်းပြေလည်လာလိမ့်မယ်စီးပွားရေးတွေအလောက်ကိုင်းတွေငွေကြေးတွေအဆင်ပြေလာပါလိမ့်မယ်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတောက်တော်ရေကတ်လူရေဆိုတာကိုယ်လည်းအေးချမ်းစေရယ်စိတ်လည်းအေးချမ်းစေရယ်ကိုယ့်ရဲ့အပူတော့ကရေလည်းကင်းဝေးစေရယ်ငွေကြေးအပူတော့ကရေလည်းကင်းဝေးစေရယ်ခုမှဘာအပူတော့ကပဲရှိရှိအေးချမ်းစေတယ်ငြိမ်းအေးစေတယ်အဆင်ပြေစေတယ်နော်အဲ့အကြောင်းမလို့ဒီရရလေးကိုဆရာကခொနီယာသားသမီးကိုမျှဝေပေးတာဖြစ်ပါတယ်ဆရာရရလေးတွေကဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှရရပေးတာမို့လို့ပေါ့နော်ငွေလဲဝင်စေတယ်စီးပွားရေးလောက်ကိုင်းနေလဲအဆင်ပြေစေတယ်ကန်လဲကောင်းစေတယ်ကိုယ်မှာရှိတဲ့အတိုက်ခိုက်နှောက်ယှက်တွေလဲကင်းဝေးစေတယ်နော်ဆရာခုနကပြောပြသွားတဲ့အတိုင်းပဲဗုဒ္ဓမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတောက်တော်ရေကတ်လူပူတော်တယ်ဆိုတာရေကျိုးဆယ်ပါးနဲ့လဲကိုကစူတောင်းပြေးစေတယ်နောက်တစ်ခုကကိုယ့်ရဲ့လိုရင်းဆန္ဒရေလဲပြေးစေတယ်ကိုယ်မှာရှိတဲ့အပူတော့ကတွေလဲကင်းဝေးနေပါတယ်ဆရာအခုပြောပြသွားမယ့်ယရိယာလေးကိုငွေဝင်ကျန်းကျင်တဲ့သူတွေခီချဲပေါက်ရှင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေကျင်တဲ့သူတွေငွေများများဝင်ကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းကျင်တဲ့သူတွေအကျွေးကြေးကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေနော်အပူတော့ကများနေတဲ့လူတွေဆရာအခုပြောပြသွားမယ့်ယရိယာလေးကိုတည်တည်ချာချာလေးလိုက်လို့ပါနော်ဆရာတို့လုံးလုံးပြီးချင်းပါပဲဆရာတို့နှစ်ရက်အတွင်းမှာပဲထူးကိုထူးခြားနေတဲ့ယရိယာလေးဖြစ်ပါတယ်နော်ထူးကိုထူးခြားနေတဲ့နှစ်ရက်အတွင်းမှာပဲထူးကိုထူးခြားနေတဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာလေးကိုမပြောပြခင်မှာဆရာရဲ့ဘီလင်းထူးမြောက်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေ့ရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုဒါတည်တည်ချာချာလေး like လုပ်ပါစီးပွားရေးတွေအလောက်ကိုင်းတွေဝင်ရေးကြီးအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်ဒီရရလေးကို18ရက်6လ2022မှာပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်18ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုပြုလုပ်လို့ရပါတယ်ဆရာတို့ရေတက်နှစ်ဘူးလို့ပါတယ်เนาะရေတက်ဘူးနှစ်ဘူးလို့ပါတယ်เนาะဟိုဟာရေအဓိကတော့ရေတက်ဖြစ်ဖို့လို့ပါတယ်เนาะရေတက်ဖြစ်ဖို့လို့လေရေတက်နှစ်ဘူးဆိုရင်ရပါပြီဘူးသေးလဲရတယ်ဘူးကြီးလဲရတယ်ပေါ့เนาะရေတက်နှစ်ဘူးကိုကိုယ့်ရဲ့ရှေ့မှာချလိုက်ပါနော်ချပြီးသွားရင်ဆရာတို့တန်ဖိုးတေကားတာကို9កောက်ရွတ်မယ်နော်ရေတန်နဘူးရဲ့နော်ဖျောင်းနိုင်ကတားရဲ့ပေါ့နော်ရေတန်နဘူးရဲ့ဖျောင်းနိုင်ကတားရဲ့ကိုယ့်ရဲ့ရှေ့မှာချလိုက်ပါချပြီးသွားရင်တန်ဖိုးတေကားတာကို9កောက်ရွတ်ပါနော်ပြီးရင်ဆရာတို့24ပစ္စည်းအချင်းကို9កောက်ရွတ်ပါနော်ရွတ်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်ဒီတဘူးကိုအဖုံးလေးဖွင့်ပြီးတော့ပေါ့နော်ဒီတဘူးကိုအဖုံးလေးဖွင့်ပြီးတော့ဖန်ခွက်လေးနဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုကတ်လုလိုက်ပါဒီတဘူးကတော့ပေါ့နော်ဆရာတို့တောက်လိုက်ပါနော်ဒီရေတံမှုတောက်ပြီးတဲ့အချိန်မှာငွေဝင်ပါလေလို့ဆူတောင်းပြီးတော့ဆရာတို့တောက်လိုက်ပါနော်ဒီတဘူးကတဘူးလုံးကုန်အောင်ချက်ချင်းမပုံဘူးဆိုရင်တော့နော်24နာရီအတွင်းကိုနည်းနည်းချင်းတောက်လို့ရပါတယ်နော်တရက်ဒီတရက်အတွင်းမှာပဲပေါ့နော်18ရက်နေ့တရက်လုံးကိုအားရင်အားသလိုဒီရေတံမှုရရေကိုကုန်အောင်တောက်လိုက်ပါတောက်တိုင်းလဲငွေဝင်ပါလေလို့ဆူတောင်းပြီးတော့ဆရာတို့တောက်ပါနော်တဘူးလုံးမကုန်ရင်လည်းနှစ်ခါခွဲတောက်လို့လည်းရတယ်သုံးခါခွဲတောက်လို့လည်းရတယ်ဒါပေမဲ့24နာရီအတွင်းမှာဆရာတို့တောက်ပေးပါတဘူးတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုကတ်လူပူဇော်ပေးပါနော်ပြီးရင်စီမီပေါ့နော်ဖျောင်းနိုင်အဖြူရောင်တကိုင်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်ပေးပါပူဇော်ပြီးပြီဆိုတာနဲ့နော်ဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့ဆူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကို18ရက်နေ့မှာနော်တောက်တော်ရင်နဲ့စီမီကတ်လူပူဇော်ပါလေကတ်လူရသောစေတနာတရားတွေရဲ့မေတ္တာများကြောင့်တပည့်တော်ဒီရေလို AB ဘန်းလို့မွေးပါလေအပူတော့ကတွေကင်းဝေးပါလေငိမ့်ချမ်းပါလေဝေဝင်ပါလေဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရေဒီယာလေးပြုလုပ်လို့ပြီးပါပြီဒီရေဒီယာပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့နော်9ရက်အတွင်းမှာပဲထူးခြားလိုက်မယ်2ရက်3ရက်အတွင်းမှာလည်းဝေဝင်လာပါလိမ့်မယ်အရန်အစွမ်းထက်တဲ့ရေဒီယာလေးဖြစ်ပါလေ
တော့ဆရာအရေးကြီးတာမှာညနာတော့ဒီရေဒီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တကယ်ချင်းနဲ့မိတ်ဆွေတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးရဆိုတာကုသိုလ်လည်းစုပြီးသားဖြစ်တယ်ကုသိုလ်လည်းများများရစေတယ်ဝင်လဲပုံဝင်စေပါတယ်အဲ့ဒါကြောင့်မလို့ဒီရေဒီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရေဒီယာကိုပြုလုပ်ဆောင်ရွက်ပေးပါဆရာစီမှာပေါ့နော်ဆရာစီမှာငွေဝင်ကျန်းစီတဲ့ရေဒီယာလေးလာအပ်လို့ရပါပြီငွေဝင်ကျန်းစီတဲ့အထူးအစွမ်းထက်ရေဒီယာလေးဆရာစီမှာရေဒီယာလာအပ်လို့ရပါပြီဆရာစီမှာငွေဝင်ကျန်းတဲ့သူတွေခီချဲပေါက်ချင်တဲ့သူတွေရောင်းဝယ်ကောင်းချင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေနေတဲ့သူတွေဆရာစီမှာရေဒီယာလာအပ်လို့ရပါပြီဆရာစီမှာရေဒီယာအပ်ချင်တဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်နော်ဆရာစီမှာရေဒီယာအပ်ချင်တဲ့သူတွေက Messenger ချက်ပေါက်ကိုလာခဲ့ပြီပါဆရာကိုယ်တိုင်ရေဒီယာပြုလုပ်ပေးမှာဖြစ်ပါတယ်เนาะဆရာအကောင့်အတူတွေရှိလို့အားလုံးပဲဒီ page messenger မှာပဲလာပြောပေးပါဆရာ page က like 3သိန်းကျော်နဲ့ follower 5သိန်းကျော်ရှိပါတယ်အားလုံးပဲ view site ပေးကြပါเนาะဆရာစက္ကွန်နေရက်နေ့မှာဝတ်သားမစားပါနဲ့ဝတ်သားကိုရှောင်ပေးပါစက္ကွန်နေရက်နေ့တရလုံးဝတ်သားကိုရှောင်ပေးပါစက္ကွန်နေရက်နေ့မှာတောက်တော်ရင်ကတ်လူကြတဲ့ခွန်ရသားသမီးအားလုံးဝင်ဝင်ကျဲရပါလေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်